Hello, aku aro nyen ni kan Teatime le phit par de. Teatime ma jano nei sin thai ni ja coffee sign le tukhu shi de bya. Nei le le phit phit manat khin after gym le phit phit jano thai ni ja sign le tukhu shi de. Jano ai yu twa ma phit par de. Sign ni ya jano tot tot drinks dia tau lu kaung ne paw no tau lu le kaung ne sin bi le paw sa sia le ni le song song le le shi de so lo tiao the twa da be phit phit ngai chin ni le twa pi lo ee se se thai na be phit phit da ma ma ho a lo kai sa ri sa ga pyo da be phit phit kaung ma le ni ne dai yin be phit phit sin bi le paw no chama lo khu a ri yo ပုံမှန်တိုင်းမို့တယောက်တည်းပဲသွားမှာဖြစ်ပါလေတယောက်တည်းသွားပြီးတော့ဘာလုံးလဲဆိုတော့ဖုန်းသုံးမယ်လုံချရှိတာလေးလုံမယ် wifi လေးရတယ်ဆိုတော့ဆင်ပြေတယ်ခုနပြောတဲ့လိုကောင်းမလေးနဲ့ဒိတ်ချရာရှိတဲ့သူတွေကတော့ဒိတ်ကြပါကြည့်ရအောင်ဆိုကျွန်တော်လည်းဆက်လုပ်လိုက်ခဲ့ပြီပေါ့ကျွန်တော်စကားအများကြီးပြောလို့အဆင်မပြေခဲ့ဘူးဗီဒီယိုအများကြီးမရိုက်ခဲ့ဘူးပေါ့နော်အဲ့လိုတိတ်ဆိတ်တာကလည်းကျွန်တော်တို့တော့တော့အကြိုက်တစ်ခုပါအင်းဒီဒီချေလို့ကောင်းတာပေါ့ဒါကလည်းနဲ့သွားရင်လေအခုကရက်ဒီယိုဗီဒီယိုချောင်းချဗီဒီယိုမျိုးမဟုတ်တဲ့အတွက်လိုအပ်ချက်တွေအများကြီးရှိကောင်းရှိလိမ့်မယ်ဒါကျွန်တော်ရဲ့ just one of my favorite cafes ဖြစ်တဲ့အတွက်ကျွန်တော်ဒီလိုဗီဒီယိုလေးနဲ့ရိုက်ပြရခြင်းဖြစ်ပါတယ်ဆိုတော့လိုအပ်ချက်တွေအများကြီးရှိရင်ပြင်ဆင်ပြီးတော့ကျွန်တော်ကိုနောက်ဗီဒီယိုတွေမှာအားပေးကြဖို့အတွက်ကြိုတင်ပါတယ်အားလုံးပဲပါပါဘူးကဆိုင်ရအရန်တိတ်တိတ်တဲ့အတွက်ကျွန်တော်ဖီဟောတာဘယ်လိုပြောရလဲ